ာချပရိသတ်များခင်ဗျာအနုပညာမှုကောင်းကင်စီစဉ်နေပြီးတော့ပရိသတ်တွေအတွက်ဒီမှာဆိုလို့ရှိရင်ကိုသားကြီးရဲ့ဒါရှင်းနေပြအမှတ်တရအနေနဲ့ကျင်းပပြုလုပ်တဲ့လူဒါနာပွဲလေးကြောင့်တိစပ်ပြီးတော့မှာဖြစ်ပါတယ်ခင်ဗျာဒီနေ့မှာဆိုလို့ရှိရင်တကယ်တမ်းဆိုလို့ရှိရင်ဒါ17ရက်နေ့မှာပြီးခဲ့တဲ့17ရက်နေ့မှာကိုသားကြီးရဲ့ရှင်းနေပြပဲဖြစ်ပါတယ်ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်10ရက်နေ့မှာကျင်းပပြုလုပ်ခဲ့တဲ့ဒီလူဒါနာပွဲလေးကြောင့်ပရိသတ်တွေကိုတိစပ်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှာဆိုလို့ရှိရင်ကိုသားကြီးရဲ့အမှတ်တရအနေနဲ့ကျင်းပပြုလုပ်တဲ့လူဒါနာပွဲကိုမိသားစုနဲ့အတူကျင်းပခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီတော့ပရိသတ်တွေအနေနဲ့ဒီနေ့ရဲ့လူဒါနာပွဲလေးကြောင့်ကိုကျွန်တော်တို့တိစပ်ပြီးတော့ကြည့်ရှုခမ်းသာကြည့်ပေးပါအောင်ခင်ဗျာပရိသတ်များရှင်ပရိသတ်များရဲ့အစ်စ်တော်အမှုပညာရှင်တူဖြစ်တဲ့အကယ်ဒမီထွေရဲ့ကွေလွန်ချင်းရှင်နှစ်ပြည့်အနေနဲ့ပြုလုပ်တဲ့ဒီလူဒါနာကိုတော့ကျန်ရစ်သူမိသားစုနဲ့အတူသာသနာ့ဝန်ဆောင်ကျောင်းတိုင်မှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ပရိသတ်များရှင်ကုသိုလ်ဒါနဖြစ်ရှိမှန်ပြီးသင်္ကန်းပရိခရာတွေကိုလှူဒန်းပြီးတရားဒေသနာတွေကိုနာကြားခဲ့ကရေဆက်သွန်းချအမြပေးဝေခြင်းတို့ကိုကိုသားကြီးအတွက်ကျန်ရင်သူမိသားစုကပြုလုပ်ခဲ့ကြပါတယ်။အခုလိုမျိုးအလှူဒါနကိုစီစဉ်ပြီးပြုလုပ်ဖြစ်ခဲ့အကြောင်းကိုတော့ကိုသားကြီးချစ်စနီမမူးမူးကအခုလိုပြပြပေးခဲ့ပါတယ်။မာဒီကြောင့်မှနှစ်တိုင်းလို့ဖြစ်ပါတယ်။ဟိုရှင်းနှစ်ရှိပြီပေါ့နော်။ဒါမဲ့ဒီနှစ်တော့ချောင်းဝချောင်းမှာလုပ်ဖို့အမစီစဉ်တာပါဟိုအယိုးကုတည်းရှိရဲ့တော့ပရိသတ်ကလည်းမေးတယ်အမချောင်းဝချောင်းမှာဘာလို့မလုပ်တာလဲပေါ့နော်အမလုပ်ချင်ပါတယ်ချောင်းဝချောင်းမှာဒါပေမဲ့အခက်အခဲတွေအများကြီးရှိရဲ့ဒီချောင်းမှာလည်းမလှူချင်လို့မဟုတ်ဒါမဲ့ပရိသတ်ကတောင်းဆိုချက်အရာပေါ့နော်အမကလည်းနောက်ပြီးအယိုးကုတည်းလည်းရှိရဲ့ဖုံဖုံကြီးရောဒါကိုသားကြီးရဲ့တော့လုပ်ပေးချင်တယ်အစင်မပြေတဲ့အတွက်အမဒီချောင်းကိုပဲနောက်ဆုံးကြတော့ရှောက်ရတဲ့အချိန်မှာမနှက်ပြန်မရအောင်ဒီနေ့ပဲရတဲ့အတွက်အမဘလို့ပဲဖြစ်ဖြစ်စိတ်ကဩငါလှူချင်တာပဲလေဆိုတော့စိတ်တစ်ခုနဲ့ပဲလှူပါတယ်ဒါမဲ့အမအမြဲတမ်းလှူပြမှာပါဒီရာတော့လေဟိုအခု၈နှစ်ပြည့်တယ်အမအသက်ရှိရှင်ထင်ရှားပေါ့နော်နောက်တစ်ခုကအသက်ရှိထင်ရှားဆိုတဲ့နေရာမှာလေအမကိုရိုးကိုနိုင်တဲ့အချိန်အထိပေါ့အဲ့အချိန်ထိအမကတော့ဂတိပေးတယ်ပြေးသက်ကိုရောကိုသားကြီးရောအမြဲတမ်းအမလှုပ်ပေးမယ်တနှစ်မှရမဟုတ်ဘူးအခုအမအသက်ကလေးရလာရင်အမဒီနေ့52နှစ်ပြည့်တယ်မွေးနေ့ဆိုတော့အမဟိုအတက်ရလာနေအမဟိုဘယ်လိုခေါ်မလဲအမနေတိုင်းကဟိုဘယ်လိုခေါ်မလဲပဋ္ဌာန်းတို့ပါတို့အမြဲရှိရယ်အမမှာအဋိဋ္ဌံအမြဲရှိနေတယ်အမတခုခုတခုတော့အမအဋိဋ္ဌံဝင်နေအဲ့ဒါတွေအားလုံးကလည်းဖျားကိုအမှုထားပြီးတော့အမကိုသားကြီးကိုလည်းအမနေတိုင်းပေးဝေးတာဖြစ်တော့တစ်နှစ်တစ်ခါမှရမဟုတ်ပါဘူးအမနေတိုင်းလုပ်ဖြစ်ပေးပါတယ်သူအခုဖြစ်သူရဲ့အမှုပညာခြေလှမ်းကိုတူညီစွာရှောက်လန်းနိုင်ခဲ့သူတူဖြစ်တဲ့တရုတ်ဆောင်ဒါရိုက်တာသားညီကလည်းပြည်သက်တီအတွက်သူ့ရဲ့ခန်းစားချက်အချို့ကိုအခုလိုပြပြခဲ့ပါသေးတယ်။ဟိုအလှူလို့ရတဲ့အတွက်တော့ပြောပါရဲ။ဒါမဲ့အဲ့လိုမျိုးကြီးသူ့အတွက်လို့ပြရဆိုတော့စိတ်မကောင်းဝမ်းနေတယ်ပြီးတော့တတိယဟုတ်။အော်ဒီနေ့ကတော့ဆယ်နေပါတော့။ဟိုဒီเจ้าကလည်းဒီနေ့ပဲရတဲ့အတွက်ကျွန်တော်တို့ဒီနေ့ဒီเจ้าမှာဆွံ့ကြရတော့ဒီเจ้าမှာလုပ်လိုက်တယ်မင်းတို့ပြန်ဆက်တရနေ့ကိုကျွန်တော်တို့သူ့ရဲ့အုပ်ကူသွားပြီးတော့တန်ရှင်းလုပ်မယ်အဲပန်းရေချမ်းကတ်ပေးမယ်ပေါ့နော်ပြီးရင်ဖရားသွားပြီးကျွန်တော်တို့ရွှေသင်္ကန်းကတ်တာတွေလုပ်မှာပါဟုတ်ပရိသတ်များရှင်အနုပညာရှင်အကယ်ဒမီတွေကိုအခုချိန်ထိဘယ်တော့မှမေးလို့မရတဲ့အနုပညာရှင်တူဖြစ်ရက်တည်နေမယ်ချေပင်တူနေနဲ့အနုပညာမှုကောင်းကင်အစီအစဉ်ကနေအခုလိုပဲတင်ဆက်ပေးလိုက်ပါတယ်ရှင်နိပညာမိုးကောင်းကင်အစီအစဉ်ကနေအခုတစ်ခါမှတင်ဆက်ပေးမှာကတော့ဒရိုက်တာအောင်မြတ်ဆိုင်ကူနေတဲ့ရှူတင်မေကင်တစ်ခုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုနိပညာမိုးကောင်းကင်အဖွဲ့သားရောက်ရှိနေတဲ့နေရာကတော့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကိုရောက်ရှိနေတာပါ။ဒီနေ့မှဆိုရင်ဒရိုက်တာအောင်မြတ်အနေနဲ့ After Gay ဆိုတဲ့ MTV ကိုဆိုင်ကူပေါ်ပေါ်မှာပါ။လေးသက်ရှင်လမ်းပိုင်နဲ့ရဲရောင်တို့တည်ဆို့ထားတဲ့တခြင်းဖြစ်ပြီးတော့လူငယ်တွေရဲ့ကြားမှာလည်းရေပန်းစာအကြိုက်တွေ့နေတဲ့တခြင်းကောင်းတစ်ပုတ်ပါ။ဒါကြောင့်မို့ဒီလိုတောင်ဝင်ကြီးရဲ့ MTV တပုတ်ကိုဒါရိုက်တာအောင်မြတ်အနေနဲ့ဘယ်လိုပုံစံနဲ့ရိုက်ကူပုံဖော်သွားမလဲဆိုတာကိုနုပညာမိုးကောင်းရဲ့အစီအစဉ်ကနေရနာကအခုပဲရိုက်ကူတင်ဆက်ပါမှာပါ
တောင်းခဲ့ဆိုတဲ့သင်းမနော်ရဲရင်အောင်နဲ့ကျွန်တော်ဆိုတာဂီတာစာဆိုလမ်းမိုင်နေတာသင်းလေးဒီနေ့ရိုက်နေပါနော်ကျွန်တော်ရဲ့ရဲရင်အောင်ရဲ့မမိုးသောဝါရဲ့ဒရိုက်တာတော့ကိုအောင်မြတ်ပါဟုတ်ဟုတ်ဟောပါဒီသင်းလေးအတိုင်းပါနော်အပ်တောင်းခဲ့ပါနော်ဟယ်လိုအထက်တန်းချက်ချမင်းကလေးပုံစံမျိုးကျွန်တော်စဉ်းစားပြီးတော့ကျွန်တော်မျက်လုံးထဲမှာမြင်တာအဲမမိုးသောဝါမြင်ပြီးပါနော်သူနဲ့ဆိုလဲဒီသင်းကတအားလိုက်မယ်လို့ကျွန်တော်ထင်တယ်ပါနော်အားကြောင့်ရွေးချယ်ပြတာပါဟုတ်ဒီတခြင်းကလေဟိုဒီဘော်ရမကောင်းသူကောင်းမဖြစ်ပါတော့အဲအပ်ဒေါင်းခဲဆိုတဲ့တခြင်းလေးကိုလွမ်းပိုင်နဲ့ရရင်အောင်လို့ဆိုထားတဲ့တခြင်းလေးဟိုလူငယ်တွေဈာထဲမှာလည်းတော်တော်ပေါက်ပါတယ်တခြင်းလေးကလည်းဟိုလူငယ်ကြိုက်ပုံစံလေးဖန်တီးထားတာဆိုတော့ဒီပုံစံလေးဖန်တီးဖို့ကလည်းဟိုကျွန်တော်အနေနဲ့ခုနကမပြောလို့ပဲတောင်းအောင်လည်းကြီးတယ်ဗျဟိုစဉ်းစားတဲ့အခါမှာလည်းအဲမတူတဲ့ပုံစံလေးဖြစ်ချင်တာပေါ့နော်ပြီးတော့နောက်ထပ်ထပ်ရိုက်ဖို့တခြင်းနေလည်းရှိတယ်ဒီကိုလွမ်းပိုင်ခွေတွေကပဲဒီပုံနဲ့ဒီပုံကိုကျွန်တော်ဟိုမတူအောင်လို့ဆိုပြီးတော့မှဒီခါလေးကိုအဓိကဒီ move နဲ့ပေါ့နော် move ကိုအခြေခံပြီးတော့မှကျွန်တော်တို့သွားဖို့စီစဉ်ထားတယ်ဗျအဲ့တော့မလို့ဒီ basic color ကိုအဖြူနဲ့အမဲကိုပဲဒီကအခြေခံပြီးတော့မှလုပ်နေတာပါဟုတ်မစီတော့မင်းကိုပြောပြဖို့ကနေနေခတ်မယ်သူလေးကွာစင်ငါခါချက်မရွှေဦးရောက်ကားလည်းကိုဖောက်ချာရက်ကနာပင်နဲ့ငါတကဝင်းဝါဆိုပြီးမင်းပြောတာပုံစံကတော့အဲတခြင်းတွေအတိုင်းမှာပဲကိုလန်းပိုင်ကိုကျွန်တော်နဲ့ကိုလန်းပိုင်နဲ့စကားပြောနေတဲ့ပုံစံပေါ့။ရောင်းတဲ့ကြောင်ဖုန်းပြောနေတဲ့ပုံစံမျိုးကိုလန်းပိုင်ကအဲ့ကောင်မလေးကိုခြိုက်တယ်။ကျွန်တော်ကအဲ့ကောင်မလေးနဲ့အဆင်ပြေမဲ့ပုံစံကိုလန်းပိုင်ကိုပြောပြတယ်။အဲ့လိုမျိုးပါပဲ။ဟုတ်